father told me I was Timmy Child. အားလုံးပဲမင်္ဂလာပါနေ့ရက်9လ2025မှာတွေ့မယ်ဒီဒီကဒီကရှစ်ခွန်6ဒီကိုကန်လာပါမယ်နှလုံးပေါင်း6ကိုနှလုံးပေါင်း6ပဲနှလုံးပေါင်း9ကိုနှလုံးပေါင်း9ပါတယ်နှလုံးပေါင်း4ကိုနှလုံးပေါင်း4ဖြစ်ပါတယ်ဗျာကျွန်တော်ဒီဂီတမဲ့ဆက်တော့ပါလားဒီ3ပေါင်းခြင်းဟာခွန်မှာခွန်ရဲ့နှစ်ခါကို3ညလို့ထည့်ပါတယ်9 3ညခွန်ပေါင်းခြင်း6ပါ6နှစ်ခါကို9ထည့်ပါတယ်3ခွန်ပေါင်းခြင်းဟာခွန်မှာခွန်ရဲ့နှစ်ခါကိုကျွန်တော်တို့3ညကားပါဒီ3ပေါင်းခြင်း9ပါကျွန်တော်9ပါ3ညခွန်ပေါင်းခြင်း4ရေးပိတ်ပါ5ရှိခွန်ပေါင်းခြင်း3ညက3ညပိတ်ပါရှစ်နှစ်ပေါင်းရ8ပါခွန်3 8ပေါင်းရနဲ့8ပါပဲဒီမှာလည်းကျွန်တော်8ဖြူကို3ညထိပ်ပါခင်ဗျာ8နှစ်ပေါင်းရ10ဖြစ်တယ်လို့8 3ပေါင်းရ17ပါဒီမှာ2ဖြစ်ဖို့က3ညထိပ်ပါလွယ်တော့0တော့လုံးပါဗျာဒါပေမဲ့ကျွန်တော်တို့မှာနှလုံး2နှလုံး9ပါကျွန်တော်တို့ရှစ်ပေါင်းနောက်ပေါင်းဖြစ်ရပါမယ်နှလုံး3နှလုံး9ဟာနောက်ပေါင်းရှစ်ပေါင်းဖြစ်ရပါမယ်နှလုံး3ညနှလုံး9ဟာအရှိနှလုံးပေါင်းရင်9 3ညဖြစ်ပြီးနောက်နှလုံးပေါင်းရင်9 3ညဖြစ်ရမှာကျွန်တော်0မှုကန်လာတဲ့အတွက်ကြောင့်မလို့0 0နဲ့0 9ကကျွန်တော်တို့နှစ်တွဲလုံးကတွဲပေးရမှာဖြစ်ပါတယ်0 0 9 9 0 0 0 9 0ပါဒီကောင်ဖယ်လို့ရပါတယ်ကျွန်တော်တို့ရှင်းနှလုံးပေါင်းရင်3ညဖြစ်ပြီးတော့နောက်ပေါင်းရင်9ဖြစ်ရင်တမှုရှင်းနှလုံး9ပြီးတော့နောက်ပေါင်းရင်3ညဖြစ်ရင်တမှုအဓိကတော့ကျွန်တော်တို့0 0 0 9 9 0 0နှစ်ခုကအဓိကထိုးပြရမှာဖြစ်ပါတယ်ဒီ6 3ပေါင်းရင်9ကကျွန်တော်ပိတ်ပါတယ်ခွန်ပေါင်းရင်4ပိတ်ပါတယ်နှစ်ခွန်ပေါင်းရင်9ကပိတ်မှာဖြစ်တယ်ဆိုတော့ကြိုက်ဆိုတော့0 0 9ပဲဖြစ်ပါတယ်ဒီနေရာမှာ
ကျွန်တော်တို့ဖောက်ထုတ်မှတကွရှိပါတယ်ဒါကတော့တခြားမဟုတ်ပါဘူးရှေ့အောင်နှစ်ကိုရှေ့အောင်နှစ်လို့ချပါတယ်ကိုပိတ်ပါတယ်ရှေ့အောင်ခွန်ကိုရှေ့အောင်ခွန်ချပါတယ်ဒီလေးပိတ်ပါတယ်ရှေ့အောင်လေးကိုရှေ့အောင်လေးလို့ချပြီးဒီကိုပိတ်မှဆိုရင်ကျွန်တော်တို့က049 409ရံပေးရမှာဖြစ်ပါတယ်009အရင်ဖြစ်ပါမယ်ဒါတော့ကျွန်တော် main ထိုးအောင်ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်